恋买的不安定的没压力留下个行为那么硬的不安定的真的独木那么酸的公的呀也得梦浪的得路没拉的11 broadcast ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Next the movie အစီအစဉ်ကနေကြိုဆိုလိုက်ပါရယ်ဇာကြီးရဲ့ Next the movie အစီအစဉ်ကတော့မကြခင်မှာယုံကြည်ပြတာရမယ်ရုပ်ရှင်ဇာကားကြီးရဲ့အကြောင်းကိုတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါရယ်ရှင်ဒီတစ်ပတ်ရဲ့ Next the movie အစီအစဉ်မှာတော့ Director ကိုစောအာယုံဦးပုံဖော်ရိုက်ကူးထားတဲ့ငါးဘဝအောင်တယ်ဆိုတဲ့အချစ်ဟာတာရုပ်ရှင်ဇာကားကြီးအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်ရှင်ဒီစကားမှာတော့တရုတ်ဆောင်အကယ်ဒမီပြည်တည်ဦးအကယ်ဒမီမင်းမော်ကိုတရုတ်ဆောင်အီချောပူအကယ်ဒမီဂုံးမုံတို့နဲ့အတူအခြားအနုပညာရှင်များစွာကပါဝင်တရုတ်ဆောင်ထားတဲ့ဇာတ်ကားကြီးပဲဖြစ်ပါတယ်။တကယ်တဲ့အပီရဲ့လေကွာ။အပီရမယ်။ဟာ။ဟာ။ဟာ။ဒီစကားမှာတော့ရွှေချိုးပြူအဖြစ်အကယ်ဒမီပြည်တည်ဦးဖေချင်းအဖြစ်တရုတ်ဆောင်အကယ်ဒမီမင်းမော်ကိုဆရာဝန်မာလီအဖြစ်တရုတ်ဆောင်အချောပူကြည်ပြခင်အဖြစ်တရုတ်ဆောင်ခွန်မုံနဲ့အခြားအနုပညာရှင်များစွာကပါဝင်တရုတ်ဆောင်ထားကြတာပဲဖြစ်ပါတယ်သူဆောင်ကလည်းတော့မပြောဘူးလို့ဆိုနေမှာပဲသူများကပဲနာလာပြီးပြောနေတာကဲညီမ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 ဂျိုးကြာနေရာလဲဟုတ်တယ်လေနေဘာဖြစ်လို့ဘက်ကြည်ပြကိုလာလာပြီးတော့ရန်စနေရလဲသူပြောသူပြောကိုရလဲဟိုမာလီစနိုက်ကြော်ကျင်တိုင်းကြော်နေအောင်ဒီကတီးခတ်နေရမှာလားလို့တီးမခတ်နိုင်ပါဘူးနေသမောင်အဲ့စနိုက်ကြော်ဆိုတော့ရောနေတို့ရဲ့ Facebook ဘာသာစကားပဲလားဟမ်哦包酸裡面啦嘞你都不要都不要不要你哩အဲဇက်ကောင်ကတော့သူကဒီရွာမှာပေါ့ဒီပူအောင်နေတဲ့ချင်းနဲ့အများရန်ဆိုလေးဆိုတာရှိတဲ့အဲရွာလူငယ်တယောက်ပေါ့အဲရွာမှာတော့ကျွန်တော်နဲ့မင်းမော်ကောနဲ့ပေါ့နော်အများရန်ဟောပေါ့မတည့်တဲ့နှစ်ယောက်ပေါ့နော်အဲအဲ့လိုပုံစံမျိုးပါဟာအကုန်လုံးကအဲရီရီမမောနဲ့အဲနောက်ပြောင်ပြောရှင်ပြီးတော့ရိုက်နေကြတာဆိုတော့ဟိုပြောစရာကောင်းတဲ့ကားတကားပါကြိုးတင်ပြင်ဆင်ရတာဆိုတော့ဟိုအထွေထူးတော့မရှိပါဘူးအဓိကတော့ဒီဒရိုက်တာခိုင်းတဲ့အတိုင်းကိုပဲကျွန်တော်ဟိုဟာကြိုးစားပြီးတော့တရုပ်ဆောင်ရတာပါပဲတကားလုံးကတော့အဲအဲ့လိုရီနေရတာပေါ့နော်အဲ့လိုပဲဆိုတော့လာပြီးတော့အပေးကြပါအောင်လို့ဖိတ်ခေါ်ကြပါတယ်မင်းကတော့တီဝရက်ပဲကွာနော်ငါတို့ဒီမှာသချင်းဖွင့်နေတယ်ဆိုတော့ရွာကတိအတွက်ကိုအလှခံနေတာဟုတ်တယ်မင်းကလေသာသနာဖက်ကောင်မြေမျိုးမဲ့ကောင်ပြောင်းလေပြန်တက်ပြန်တက်အခုတတိရှင်တက်လိုက်စမ်းဟဲ့အောင်မင်းတို့သချင်းဆိုသလိုမိုက်ရင်ထွက်ခဲ့ဆိုလို့မိုက်လို့တယောက်ထက်ထွက်လာတာအဓိကဒီကားကိုရိုက်ရတဲ့အကြောင်းရင်းကတော့ဟိုတိတိပါပဲတိတိကဟိုကျွန်တော်နဲ့လည်းမရိုက်ရတာကြာပြီဆိုတော့သူကသူကိုယ်တိုင်ဆက်တယ်သူကိုယ်တိုင်ဆက်ပြီးတော့သူကိုယ်တိုင်ဇလန်းလေးကိုပြောပြတယ်ကျွန်တော်ပါမယ်ဆိုလို့ရှိရင်တော့အဲဒီလိုလေးပြန်ပြီးတော့လုပ်ပေးဖို့ရှိတယ်ပေါ့နော်ကျွန်တော်စိတ်ဝင်စားလာဆိုတော့ဇက်ကိုတေချာဖတ်ကြည့်တဲ့အချိန်မှာဇလန်းလေးကစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်အဲ့ဒါကြောင့်ချက်ဖြစ်တာပါလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကတိတိလည်းဘာမှမဖြစ်ခင်ကျွန်တော်လည်းဘာမှမဖြစ်ခင်ကတည်းကတငယ်ချင်းတွေပါတွေးလေးရိုက်ဘူးနေတယ်နောက်ပြီးတော့အမြဲတမ်းလဲစုံပြစ်နေတဲ့သူတွေဆိုတော့အပေးယူနေပြတ်သက်ပြီးတော့တိတ်ပြီးတော့ညှိနှိုင်းကြမလို့ပါဘူးခင်ဗျာအဓိကကတော့ကျွန်တော်တို့နေရာဟိုပြဿနာဖြစ်နေရင်ကနေဒီဆက်ဖြစ်လာတာပေါ့နော်ခါသားဆိုပေမဲ့ကျွန်တော်တို့ကဒီသူ့ကနေသူဇက်လေးနဲ့ဟိုဖန်ထားတဲ့ချိတ်ထားတဲ့အပိုင်းလေးရှိပါတယ်ခင်ဗျာခဏတစ်ဖြုတ်ပေါ့နော်အမောပန်းနေပြေးခြင်းနဲ့ရီခြင်းမောခြင်းနဲ့ဆိုလို့ရှိရင်တော့လာခဲ့ကြပါဒီဇက်ကလေးရဟိုကြီးရမောပါပါခင်ဗျာကိုလူချင်းဒီမဲ့ဘယ်ကတော့နူပါတယ်ချစ်တတ်တဲ့မိန်းကလေးရဲ့ဆွဲလန်းကကြီးလွန်နေလူချမ်းဒီပေကတော့မခိုင်ပါနဲ့ကျွေးပြီးကွဲကျွေးပြီးကွဲမိန်းကလေးရဲ့ကိုယ်ကိုယ်တနာပါကွယ်ဒီဇကားလေးကပေါ့နော်ဘူအောင်တင်တချင်းလေးကိုဒိုက်တာကိုဇော်ကနေပြီးဒီတချင်းလေးအရန်ဟော့နေရပေါ့နော်အဲ့တချင်းလေးဟိုကလိုက်ဟိုဝယ်ထားပါလားကားရိုက်ရောတောင်းတော့အမားတို့အဲ့တချင်းလေးကိုလိုက်ဝယ်ပြီးတော့မှဒီဇကာကိုတဲ့ပြီးတော့ရိုက်ဖြစ်တာပေါ့နော်တချင်းကိုအခြေခံပြီးတော့မှတချင်းနဲ့လိုက်ပြီးတော့ဇက်ကိုဆင်ရဆင်ပြီးတော့မှလိုအပ်တဲ့အိုက်တရုပ်ဆောင်ကနှစ်ယောက်လိုအပ်တယ်ဆိုအိုက်ချိန်မှာဒိုက်တာနဲ့ပဲညှိပြီးတော့မှလိုအပ်တဲ့တရုပ်ဆောင်တွေကိုစီစဉ်ဖြစ်တာပေါ့နော်လာကြည့်တဲ့အချိန်တွင်းထဲမှာတော်တော်နဲ့ရရနေတဲ့ဇကာလေးပါဟုတ်အားလုံးကိုဖိတ်ခေါ်ပါလိမ့်ရှင်တအားဆိုးရင်ရတာဆင်ပါလေကေဘောင်းဆင်ပါလေကျမဘလိုဖြစ်နေကြရလဲဒါစရမဟုတ်ဘူးနော်ကျမတိခတ်နေလို့အကောင်းမှန်မနေနဲ့မင်းငါမထိနဲ့ဟဲ့ဟာမင်းတို့ထိတယ်လို့ထိတာမဟုတ်ဘူးကြံခဲ့မှဆိုလို့ထိနေတာနားလဲလားလာဂျက်ကပြေကလေးပုံနေရတော့ဒီကောဝင်းတို့မအေးဝင်းတို့ကသူတို့မနှောစီကနေဒီသချင်းဝယ်ပြီးတော့ဒီမှာလေလုံငယ်နှစ်နှစ်လောက်ကတည်းကဟိုဒီသချင်းအောင်မြင်တဲ့သချင်းတွေပေါ့ပြသူတို့ဝယ်ပြီးတော့ဇလန်ပရိဟိုသူတို့ပြောပြရဲပြောပြပြီးတော့ခါကြတော့ဟိုတည်းမအဲ့ဒါတွေလည်းသူတို့ပဲယူရဲပြေးတာပါပြီးတော့မှဦးအားလိုက်ပါစာဖရိနဲ့မူတည်ပြီးတော့မှတရားတော့အကန့်လောက်ရမယ်ဟာကြတော့မင်းမော်ကွန်းနဲ့ပို့ပြီးတော့
အဆင်ပြေတယ်ဗောဆိုပြီးတော့ရွေးလိုက်တာပါဇလန်းတော့မိုးရွာမှာထုံးတာနဲ့မှာပဲတယောက်ကဆိုရတယောက်ကကောင်းတယ်ဒါဆိုကျော်ဆံမလေးရောက်လာတယ်ဆိုတော့ဒီ frame ဘယ်တင်ပြဖို့မတူအောင်လို့နည်းနည်းလေးပုံစံပြောင်းပြီးတော့ကျွန်တော်လုပ်ပေးတာစိတ်ညစ်နေတဲ့ဟာတွေအားလုံးပြပြဖို့အတွက်ပဲဘာသာကားတွေရေပြီးရက်ကူပေးတာပါဒီထဲမှာမသူတို့တွေဟိုတင်ခန်းသားယူမယ်ဆိုလဲယူလို့ရတဲ့ဟာလေးနည်းနည်းပါးပါးထည့်ပေးကြပါတယ်အဲတော့အစိမ့်ပန်းပြဖို့အတွက်လာရောက်ပြအပေးလို့ရပါတယ်ဘောင်တင်ရဲ့တဲ့နှလုံးကိုတော့လာမစွမ်းနဲ့ကွန်တရာရှိတမုံနဲ့ကောင်းမလေးကငါစက်ကောင်းမှာတော့ဒီဟာရင်းနေကြသူရွှေကျိုးနဲ့ဖေးချင်ဟာဒီနေ့မှာတော့ရွာကတဲ့အလူကန်ကိစ္စနဲ့ပြဿနာတက်ကြပါတယ်မင်းမလုပ်တာလေအဲ့ဒါပလက်ဖြုတ်လိုက်တာလေမင်းမမြင်ဘူးလားအေးအဲ့ပလက်ကိုဘာဖြစ်လို့ဖြုတ်လိုက်တာလဲလို့မင်းနေတာနားကြီးလို့ဖြုတ်တယ်ကွာဘာဖြစ်လဲဟာကျွေးပြီကွကျွေးပြီကွမင်းကလေးရဲ့ကိုယ်ကိုတနာပါကွဘူအောင်ခင်ဗျာဒါထဲမှာဘူအောင်နေတချင်းကိုအတန်ကောင်းခွင့်ကကြိန်အတွက်အလူခံနေတဲ့ဖီချစ်တို့အုပ်စုကိုအရွဲတိုက်ပြီးရွှေကျိုးကညဘက်အချိန်မတော်မှာဘူအောင်နေတချင်းနဲ့အလူခံထွက်ခဲ့ပါတယ်ဟုတ်ကဲ့ပါသာတော့ဘူးလားဘူအောင်နာမတော်ပြောလို့တားမလဲဘူးလားနာခံတဲ့အလူခံနေတာကွာညအချိန်မတော်အလူကန်ထွက်လာတဲ့ရွှေကျိုးကိုတရွာလုံးကမကြည့်နဲ့ပဲဝိုင်းဝန်းပြောဆိုခဲ့ကြပါတယ်။အဲ့ဒီအချိန်ကစပြီးရွှေကျိုးနဲ့ဖေချစ်တို့ဟာမတည့်တော့ပဲတကြက်ကြက်ဖြစ်နေခဲ့ပါတယ်။ဟုတ်ကြည်အတော်ပဲတနိုင်ငံလုံးလည်းဒီလိုတချင်းနဲ့အကျဲကြီးဖွင့်ပြီးတော့အလူခံနေကြတာပဲဆိုနဲ့လေအုပ်ကြီးပြောတယ်လေပြောပြလိုက်ပြောပြလိုက်ဟုတ်တယ်ငါပြောခဲ့တယ်ဒါပေမဲ့ကွာဒီအချိန်ကလူတွေအိတ်နေတယ်ဆိုတာမင်းနားမလည်ဘူးလားဟုတ်တယ်ဒါဆိုလို့ရှိရင်လည်းဘယ်အချိန်ဆိုရင်တချင်းဖို့ရမယ်ဘယ်အချိန်ဆိုရင်မဖို့ရဆိုတာတခါတည်းထည့်ပြောပေါ့ဗျာဒီပဲမရှိဘူးကွာဒီကတည်းကဒီမှာတည့်ရမှာဘောဟဲ့ဒီကတည်းကမဖြစ်နေတယ်ငါကောင်းနေကိုကောင်းကောင်းတိတာတိတာဟေးတီလာမင်းမခွန်နဲ့ကွာမင်းနိုင်ကြီးကိုကြောက်တယ်ဒီနေ့မှာတော့ရွှေကျိုးနဲ့ဖေချစ်တို့နေထိုင်ရရွာလေးကိုဆရာဝန်မလေးရောက်လာခဲ့ပါတယ်တီလာမရှိဘူးရှင့်ကျွန်မစေကန်းကိစ္စလေးဆွေးနွေးစရာရှိလို့အုတ်ချုပ်ရီမှုကိုခေါ်ခိုင်းလိုက်လို့စေကန်းလာပြတာလားဟာဖေချစ်ဘယ်လိုလဲဘယ်လိုလဲတူရနဲ့ခမရလေဗျာလန့်လိုက်တာအတန်ဆုံးနဲ့ဆရာဝန်မလေးကိုမြင်းမြင်းချင်းချစ်မိသွားတဲ့ရွှေကျိုးနဲ့ဖေချစ်တို့နှစ်ယောက်ဟာဆရာဝန်မလေးကိုအပြိုင်ဆိုင်ပိုးပန်းကြရင်နောက်ဆုံးမှဘာရီဖြစ်သွားကြမလဲဆိုတာကိုတော့ Lucky 7ရုပ်ရှင်ထုတ်လို့ရတာလေထုတ်လို့ရကူးကြမှာဖြစ်ပါတယ်အေးကောင်မင်းနဲ့မဆိုင်မင်းမပါနဲ့ဆရာမလေးကေပေါင်းဆရာမလေးရေကေပေါင်းဟေးကောင်ဟေးကောင်ဖေဆန်းငါအိမ်ရောက်တာဆရာမလေးကျွန်တော်ကတကယ်ထိသွားတာကျွန်တော်အရင်ဆန်းပေးပါနော်နော်မင်းလွန်လာပြီနော်ငါတစ်ခါနှစ်ခါပဲသိခံမယ်နော်မင်းတစ်ခါနှစ်ခါเอ้ยถี่เลยกว่าเฮ้ยเมไม่ย้ายล่ะพี่เนาะเฮ้ยงา2คา3คาแท้ปู่ไปแล้วซี้ไม่ทันเนาะงาตะเกเปล่าเนี่ยเม2คา3คาเอ้ยถี่เลยกว่าเฮ้ยเฮ้ยงา3ลิ้น5คาไปซี้กันมั้ยเนาะเมล้นล่ะพี่เม3ลิ้น5คาเอ้ยอ้าเดี๋ยวดีกว่าไม่บาลุดิตาพาวานี่มิตาพาวานี่งาลงพี่แล้วมั้ยเนาะงาลงพี่แล้วชาติคู่ตินเสร็จไปแก่เด้งาบัวออนดิสเรยุษินสักกาจีหาสุโลษิยัวตะลิอละปะริโกป่มพ่อยายกู้ท่าเรอจิหาตาดรามายุษินสักกาจีเว้ဖြစ်ပါတယ်ရှင်ပြိတ္တတင်နေလဲဒီစက္ကားကိုကြည့်ရှုပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ယုံကြည်မိပါတယ်ရှင်နောက်တစ်ပတ်နောက်တစ်ပတ်တွင်มาလဲပြိတ္တတင်စိတ်ဝင်စားစင်မယ်စက္ကားကောင်းတွေကိုအခုလိုပဲအခုတင်ဆက်ပေးတော့အောင်มาဖြစ်တဲ့အတွက်ชาติရဲ့ next the movie အစီအစဉ်ကိုကြည့်ရှုအားပေးဖို့အတွက်လဲဒီနေရာနေဖိတ်ခေါ်လိုက်ပါတယ်ရှင်ဒီအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ပြိတ္တအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်